ခင်လေးစားအပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်ကျမတို့နေထိုင်ရကမ္ဘာမြေကြီးဟာဆိုရင်ရေမြစ်တွန်းတော်တဘာဝရှိခင်များချင်းငယ်ဒရိစညာလူသားများရဲ့နေ့စဉ်လှူရှာသွားလာမှုပုံရိပ်များနဲ့အတူတဘာဝကျသွားလှပလျက်ရှိပါတယ်ဒီလိုလှပတဲ့မြုံငွေပုံရိပ်များကိုပုံမူတော်ဝင်လှူရှာတဲ့တပ်ပုံပုံရိပ်ကောင်းမဆာအဖြစ်မိဘပြည်သူများအမြဲကြည့်ရှုခံစားစေနိုင်ရန်အတွက်တပ်ပုံပညာရှင်များစွာကပုံဖော်ဖန်တီးထားရကြပါတယ်ဒီနေ့ခင်မှာဆိုရင်လည်းတပ်ပုံပညာရှင်များစွာကသူတို့ပုံဖော်ဖန်တီးထားတဲ့တပ်ပုံများကိုပြဝဲများအဖြစ်ကျင့်ပပြုလုပ်လာကြပြီဖြစ်ပါတယ်ရှင်အားသာမလို့ဒီနေ့2014ခုနှစ်ဒီဇင်ဘာလ9ရက်နေ့မှာလေတပ်ပုံပညာရှင်54ဦးကပုံပြတာထားတဲ့ Dynamic Photo Art Exhibition လို့မည်ပေးထားတဲ့တပ်ပုံပြဝဲအကြောင်းကိုမိဘပြည်သူများသိရှိစေနိုင်ရန်အတွက်လိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်မိဘပြည်သူများရှင်အမှုပညာရဲ့များစွာရှိတဲ့အထက်ကမှဓာတ်ပုံအမှုပညာဆိုတာလူသားတွေကိုခံစားမှုရတာမျိုးစုံပေးဆွဲနိုင်တဲ့အမှုပညာရဲ့တစ်ခုလည်းဖြစ်ပါတယ်။ဒီကနေ့ခင်မှာဆိုရင်လေဓာတ်ပုံပညာရှင်များစွာကဝါသနာကိုအရင်တည်ပြီးစူးစမ်းအထောက်အမှုများနဲ့အတူဓာတ်ပုံပုံရိပ်ကောင်းများစွာကိုပုံဖော်ဖန်တီးပြီးနိုင်ငံရဲ့ခြားတိုင်းပြည်များအထိထိုးဖောက်နိုင်ရန်အတွက်စူးစမ်းလာကြပါတယ်။အခုဆိုရင်လေဓာတ်ပုံပညာကိုလေ့လာလိုက်စပြီးဝါသနာကိုလက်တွေ့အကောင့်ထေပေါ်ဖန်တီးလာတဲ့ဓာတ်ပုံပညာရှင်များစွာကလည်းဒီကနေ့ခင်မှာဆိုရင်များစွာပေါ်ပေါက်လာပြီဖြစ်ပါတယ်ရှင်။မိဘပြည်သူများရှင်အခုဆိုရင်လေဓာတ်ပုံဝါသနာကြီးသူ54ဦးကပါဝင်ပြသထားတဲ့ Dynamic Photo Art Exhibition လို့မည်ပေးထားတဲ့ဓာတ်ပုံပြပွဲကိုပြည်သူရင်ပြင်မှာရှိတဲ့တရံကုန်းဂယ်လရီမှာကျင်းပပြုလုပ်နေပါတယ်။ဒီပြပွဲကိုတော့ဒီဇင်ဘာလ5ရက်နေ့မှာဖွင့်ပွဲအခမ်းအနားကျင်းပပြုလုပ်ခဲ့ပါတယ်။ဒါကတော့ဟိုကျွန်တော်ရဲ့ Dynamic Digital Photography Training Course ကသင်တန်းစနဲ့သင်တန်းသားတွေရဲ့ကျွန်တော်ရဲ့စုပေါင်းပြီးတော့ပြသတာဖြစ်ပါတယ်။စုစုပေါင်း54ရက်ရောက်ပြသပြီးတော့133ပုံပြသခဲ့တာဖြစ်ပါတယ်။ကျွန်တော်ဒီမှာပြထားတဲ့ပုံတွေထဲမှာ Limited Edition ပေါ့နော်။အဲ့ဒါ3ပုံပါပါတယ်။အဲ့ဒီ3ပုံကတော့ကျွန်တော်မြောက်ဦးနဲ့ပြီးတော့ကချင်ပြည်နယ်ပူတာအိုမှာရိုက်ထားတာဖြစ်ပါတယ်။ပူတာအိုမှာရိုက်ထားတဲ့ဟာကတော့ကျွန်တော်2002ခုနှစ်တုန်းကနေရပြေကချင်းမနောပွဲလုပ်တယ်လေအဲ့အဲ့ကိုသွားပြီးတော့ကျွန်တော်ရိုင်းင်းနဲ့ပူတာအိုကိုထပ်သွားပြီးတော့မှအဲ့ရဓာတ်ပုံဆရာအကူညီနေပေါ့နော်ကျွန်တော်တို့အဲ့ဒီမှာညအိတ်မနဲ့စောကြီးထားရိုက်တာပေါ့ဒီအလေးအပုံလေးပေါ့နောက်ပြီးတော့ကျန်တဲ့နှစ်ပုံကတော့ကျွန်တော်ရခိုင်မြောက်ဦးကို2005ခုနှစ်လောက်မှာသွားတော့ကရိုက်ထားတဲ့ပုံကြီးဖြစ်ပါတယ်တော့ကျန်တဲ့ဟာတွေကတော့မထင်ကရိုက်ထားတဲ့ပုံတွေအထိပါပါတယ်ဝါသနာပါတော့ငေငေကလေးရပေါ့မနော်ဒါကျွန်တော်ဖေကလည်းဓာတ်ပုံဝါသနာရှင်ဆိုတော့သူ့ဆရာကင်မရာတွေယူရရင်လည်းဝါသနာပါလာတာပေါ့နော်အဲဒါပေမဲ့တကယ်တမ်းကျတော့မြန်မာနိုင်ငံဓာတ်ပုံအသင်းမှာအခြေခံဓာတ်ပုံပညာသင်တန်းအမှတ်စဉ်14ပေါ့အဲ့ဒါကို1983ခုနှစ်တုန်းကစပြီးတော့တက်ခဲ့တာပေါ့နော်တက်တဲ့အချိန်ကစပြီးတော့အသင်းမှာပါဝင်လှုပ်ရှားရင်းနဲ့ပို့ပြီးဝါသနာကြီးလာတာပေါ့ကိုရင်တုန်းကကျွန်တော်သင်တန်းတက်တုန်းကပေါ့ကျွန်တော်ကိုကျွန်တော်ဆရာဦးတင်မောင်အေးဆိုတာပေါ့သူက USIS မှာလှုပ်ပြီးအခုတော့အမေရိကန်မှာနေတာပေါ့နော်သူကရည်စရာလေးပြောမှုတယ်ပေါ့နော်ဟိုများများရိုက်များကူပေါ့နော်ပြီးတော့ကသူကအရင်တော့များမွဲဆိုပြီးတော့ရည်စရာလေးပြောတာပေါ့အဲ့ဒါ film kit တောင်းကတော့ဟုတ်တယ်ခု kit ကကျတော့ digital kit မှာကျတော့ကျွန်တော် initial cost များပြင်မဲ့နောက်ပိုင်းကျတော့ဟို film တောင်းကတော့မဖြစ်မနေကူရတာပေါ့အခုကတော့ကူစရာမလိုတော့နောက်ပြီးတော့ကျွန်တော်တို့ kit တောင်းကကျတော့တန်ယုံတို့ဘာတို့ကနေပြီးတော့အဟောင်းတွေပြန်ရောက်တဲ့ဓာတ်ပုံ magazine တွေကိုလေ့လာတာပေါ့နော်အတင်းရတင်ပြီးတဲ့ဟာအပြင်ပေါ့နောက်ပြီးတော့ကျွန်တော်တို့လစီထွက်ပြီးတော့ဓာတ်ပုံရိုက်တဲ့အသင်းရဲ့လှုပ်ရှားမှုတွေမှာဝင်ပြီးတော့ရိုက်ကူးပြီးတော့ရှင်းပြရတာပေါ့အဲ့ဒီနည်းနဲ့ပဲဓာတ်ပုံမြင်ညာကိုပို့ပြီးတော့ဟိုလေးလာလိုက်စားရတဲ့သဘောဖြစ်သွားပါတယ်ခုကအရန်လွယ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အင်တာနက်ရှိတယ် YouTube ထဲမှာလည်းကျွန်တော်တို့ tutorial တွေရှိတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ Google တွေကနေပြီးတော့ search လုပ်လိုက်အောင်အများကြီးပေါ့နော် technique တွေအများကြီးကိုကိုယ်ကလေ့လာနိုင်ပါတယ်အဲ့တော့ဒီတိခုကလူငယ်တွေအတွက်ကိုအမတန်မှအကောင်းတဲ့chance ပေါ့ကျွန်တော်တို့ကလည်းစာရင်ပို့ပြီးတော့ခြံစီများတယ်လို့ယူဆပါတယ်အဓိကကတော့လေ့ကျင့်မှုပါပဲကျွန်တော်ရဲ့ဓာတ်ပုံတွေအပြင်ပေါ့နော်ကျွန်တော်စီကသင်တန်းဆင်းသွားတယ်သင်တန်းသူသင်တန်းသားတွေရဲ့လက်စွမ်းများပုံတွေကိုပါအများပြည်သူပြသခွင့်ရတဲ့အတွက်ကြောင့်နောက်ပြီးတော့မြန်မာနိုင်ငံရဲ့အလှပတွေပြီးတော့ photography နဲ့ပတ်သက်တဲ့အဲဒီမှာသိခင်မစားသေးတဲ့ technique တွေကပြသခွင့်ရတဲ့အတွက်ကြောင့်ဝန်တာ PD ဖြစ်မိပါတယ်ကြဝဲကိုတော့ဒီဇင်ဘာလ6ရက်နေ့မှ7ရက်နေ့ထိမနက်10:00နာရီမှညနေ6:00နာရီအတွင်းခင်းကျင်းပြသသွားမှာလည်းဖြစ်ပါတယ်ရှင်။ Dynamic Photo Art Exhibition လို့မည်ပေးထားတဲ့ဓာတ်ပုံပြပွဲမှာဆိုရင်ဓာတ်ပုံဆရာ54ဦးရဲ့ဓာတ်ပုံကားပေါင်း133ကားကိုခင်းကျင်းပြသထားတာကိုလည်းတွေ့မြင်ခဲ့ရပါတယ်။
ပွဲမှာပြသထားတဲ့တပ်ပုံကများဆိုရင်တော့မြန်မာတိုင်းရင်းသားများရဲ့ရိုးရရင်ကျေးမှုကိုပုံဖော်ရိုက်ကူးထားတဲ့တပ်ပုံများတောတောင်ရင်မြေတဘာဝရှုခင်းပုံများကျေးလက်ဒေသမှာလူများရဲ့နေဆယ်ဘဝလှုပ်ရှားမှုပုံရိပ်များနဲ့လူသားများရဲ့လှုပ်ရှားမှုပုံသဏ္ဍာန်ကိုရိုက်ကူးထားတဲ့တပ်ပုံများကိုခင်းကျင်းပြသထားတာကိုလည်းတွေ့မြင်ခဲ့ရပါတယ်ရှင်ပုံတွေကလည်းမျိုးစားတော်တော်စုံပါတယ်ရှုပ်ရင်းပုံ portrait ပုံတော့ effect လောက်တာ abstraction အများကြီးပါကျွန်တော်ကိုယ်တိုင်လည်းဓာတ်ပုံရိုက်ပါတယ်ဆိုတော့တော်တော်များများဒီမှာပြရတဲ့လူတွေကလည်းကျွန်တော်တငယ်ချင်းတွေရဲ့ဓာတ်ပုံတွေလည်းပါပါသူတို့ပုံတွေကိုလာအားပေးတာပါဟုတ်ဓာတ်ပုံပညာဆိုတော့ကျွန်တော်တို့အတူဆုံးပြောရရင်တော့အလင်းနဲ့ရေးတဲ့ပကြီးပေါ့ဆိုဒီအလင်းရောင်ပုံမှာစေးချေတဲ့ပကြီးပေါ့အဲ့မှာအရောင်သွေးဆုံးအများကြီးဖန်တီးလို့ရပါတယ်ဒီပြီးခဲ့တဲ့တိတ်မကြခင်ကပဲကိုကျော်ဝင်းလှိုင်ရင်ကျေးမှုတက်ကတူကဒီမှာပဲပြသွားပါအခုသူ့ပွဲဒီနေ့ဒီရပိုင်းမှာပဲမန္တလေးမှာပြနေပါအခုဆရာနဲ့ဒီဓာတ်ပုံဆရာတွေနဲ့ပြတဲ့ပွဲပေါ့နော်ဟိုကဘာကိုထိုးပေါက်တယ်ဆိုတော့ကျွန်တော်တို့ဒီပမာပြဓာတ်ပုံဆရာတွေကတော့ဒီနိုင်ငံတကာပွဲတွေမှာစုတွေ Grand Prize တွေပါစုတွေရနေရအခုမှမဟုတ်ပါဘူးတော်တော်ကြာကြာတွေကအခုလည်းဆက်ရနေတာတွေရှိပါတယ်ဆိုတော့အခုနောက်ပိုင်းဆိုရင်တော့ဒီဘက်ကဒီဓာတ်ပုံကိုအခုလိုပြပွဲတွေလုပ်တော့ဒီဓာတ်ပုံဆရာတွေအနေနဲ့လည်းဒါဟိုဒီသူတို့ဓာတ်ပုံလေးတွေကိုပြသခွင့်ရတယ်လို့ရောင်းချရရင်လည်းသူတို့အတွက်ဝင်ငွေတခုရမှာပေါ့ခင်ဗျ။ဟုတ်အရန်ဂုံယူပါတယ်ဒီဆရာနဲ့တကွာကျွန်တော်ရဲ့မိတ်ဆွေများကိုဆိုကြည့်ရတာလည်းတကယ်ကိုရသစုံမျိုးစုံပါပဲအရန်ဝန်တာပါတယ်ဟုတ်ကဲ့ပါပြပြသူများရှင်ဒီပြပွဲကိုတော့ဓာတ်ပုံပညာကိုစိတ်ဝင်စားလေ့လာကြတဲ့ဓာတ်ပုံဝါသနာရှင်များအပါအဝင်နိုင်ငံခြားသားခရီးသွားဧည့်သည်များကပါလာရောက်ကြည့်ရှုအားပေးနေကြတာကိုလည်းတွေ့မြင်ခဲ့ရပါတယ်ပြည်သူများရှင်ကုရိုက်ကုတက်ဆက်ပေးခဲ့တဲ့ဓာတ်ပုံပညာရှင်54ဦးပါပြသထားတဲ့ဓာတ်ပုံပြပွဲကိုတော့ရန်ကုန်မြို့ပြည်သူ့ရင်မြစ်မှာရှိတဲ့ရန်ကုန်ဂယ်လရီမှာကျင်းပပြုလုပ်နေတာဖြစ်ပါတယ်ဒီပြပွဲမှာဆိုရင်တော့ဓာတ်ပုံပညာရှင်များစွာရဲ့တမန်လှူရှာလာတဲ့မြင်ကွင်းပုံရိပ်များကိုပုံဖော်ဖန်တီးထားတဲ့ဓာတ်ပုံများကိုခင်ကျင်းပြသထားတာကိုလည်းတွေ့မြင်ခဲ့ရပါတယ်ရှင်တဘာဝလှပများကိုကြည့်ရှုခန်းစားလူသူများနဲ့ဓာတ်ပုံပညာကိုစိတ်ဝင်စားနဲ့ကြည့်ရှုလို့ကြတဲ့မိဘပြည်သူများအတွက်လာရောက်ကြည့်ရှုစေနိုင်ရန်အတွက်တင်ပြရိုက်ကုတက်ဆက်ပေးခဲ့ရဖြစ်ပါတယ်ကြည့်ရှုနေကြတဲ့မိဘပြည်သူညီကောင်မတို့များအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်အေးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်